ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချက်ပိတ်တက်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအလေးကတော့အိမ်တော်ပြုလိုက်ပြီဖြစ်ကြောင်းပရိသတ်တွေကိုသိပေးလာတယ်မိဆန်ကြီးရဲ့အကြောင်းလေးပဲဖြစ်ပါတယ်နော်ချက်ပိတ်တက်ကြီးတို့ရေရေခဲ့ရအပြုံကြေးကျုံအစားရှိတဲ့တချင်းတွေနဲ့ပရိသတ်တွေအားပေးမှုအခိုင်အမာရရှိထားတဲ့တေးတန့်ရှင်မိဆန်ကြီးကအိမ်တော်ပြုလိုက်ပြီဖြစ်ကြောင်းပရိသတ်တွေကိုတရားဝင်သိပေးလာခဲ့ပါတယ်မိဆန်ဒီကသူမရဲ့ပြေဖို့ဆံမျက်နှာမှာတဆင်ဘွားရဲ့အကောင်အဆိုးအချို့အကွေ့လောကဒဏ်တွေကြာရှင်တန်ရုံးကန်ရင်ဒီနေ့မှာအသက်32နှစ်ပြည့်ခဲ့ပြီဖြစ်ပါတယ်အသက်19 20တချင်းဆဆိုတဲ့အချိန်လေးကလေးကနေအခုချိန်အထိပြိတ္တတွေရှိမှတချင်းနဲ့ဖန်တီးခွင့်ရပြီးကြီးပြည့်ခွင့်ပေးတာရောချစ်ချင်းမေတ္တာတွေအတွက်ရောပြိတ္တတယောက်ချင်းစီတိုင်းကိုကျေးဇူးများကြီးတင်ပါတယ်ဒီနေ့မွေးနေ့မှာမိဆန်နီးဘွားရဲ့အမတ်တရားလေးဖြစ်ဆုံးအခိုက်အတန့်လေးတချို့ကိုပရိသတ်ကြီးကိုဝေမျှခွင့်ပြုပါရှင်ဆိုပြီးဒီနေ့မွေးနေ့မှာတော့အရင်လိုမိဆန်နီးတယောက်တည်းမဟုတ်တော့ပါဘူးဦးလို့မမဇေပန်တင်လိုက်ပါပြီနော်ဆိုပြီးခင်မုန်းတဲ့ဖြစ်သူနဲ့ပုံလေးကိုဝေမျှလာခဲ့ပါတယ်ခင်ဗျာချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်